mi. Sazami, Nasazami, Hidami Bonyan, Hidami Bonyan, Adawekayan, Adawekayan, Wahan Hodu, Wahan Hodu, Iman Bonyabagan, Iman Bonyabagan, Baba Tadana, Baba Tadana, Dima, Dima, Dikaranina, Daha, Tinga, Tamanagada, Ubo, Tata, Paramata, Dilan, Garuganga, Dawadama, Abamadina, Tamba, ဒီကဒီလိုရောဂျင်းသလားညာတာတော့အပြင်ပြီးတော့ရွေးသူရန်လူတော့ဓမ္မပူဇော်များစက်ကသူရန်လူပြုပါဆရာဥသာကျွန်တော်ပြရဲ့ဥပဒေကတတိယကာလကဒီအင်းထုံးမှာဥသာဆောင်ရပြုပါ Yeah.
ကျောင်းမှာတရင်သုံးနေတော့မနေ့ကမြတ်စွာဘုရားရဲ့ကိုစား
Betul gue semua kain. Oh, taruh. Kalau lima tapi jitu jemaah. Nah, asyik anak-anak asyik yang jitu. Aku tak semua sangkwa. Nggak kena, nak yuk main sopi dok. Ya sabi asyik kodom yang jika. Betul mak. Atau mampu buat rile main kong atik. Nah, payasin kong. Yang itu kuzwa, kuzwa lah. Nama mimpiru niya tanah. Ma, kudu dia ini. ร้อนชุบพี่น้องมิงลาชีเนี่ยเนี่ยจะคุบชิเอาครับตากีเวเมนาริกาซีเซนาครับเอริมาอาชญานานาโกสมมาไคไลเดเตียกะติกขะปกโกรุเยลั้นสิบาเลติกขะปกโกรุเยลั้นสิบาเลตะเนียจีตรอโนนานเลยอมโจจายมณีกะลั้นปันนะตวยชีเนี่ยเปียวเลยตรงเนี่ยครับครับโยกติลั้นเยตุกติลั้นเย นิพพานครับครับมีเนาะครับครับเมษาพญาเนี่ยตะเบตันตามกะมันเยเป็นลั้นชอบจักนิพพานครับครับเออตรุลิมัตถายนิพพานลั้นชอบตู่ด้วยจิตสินิพพานกูยัดเสร็จเลยส่วนดิจิตสินไหนกว่าอ่ะอะไรด้วยมณีก็ฮ้อแก่เลยอสาบีပြောแก่เลยบาเนี่ยปี้ตัวนิพพานครับครับตาลุตาลุตาลุอาเป็นสิไม่สู้หรอกตรุเตียนน่ะจ้ะ ဘာနဲ့ပြည့်စုံမလဲတိလာနဲ့ပြည့်စုံပါဘုရားတိလာဆိုတဲ့နေရာမှာလဲဗတိဘဝသဗ္ဗရတို့အာစာယအာစာရတို့ဂောစာရတို့ရှောက်ပြောနေရင်ဘယ်လိုအောင်လို့အလံဝေးနေလိမ့်တိလာဆိုတာတော်အောင်လို့နေစဉ်ပြုနေတဲ့အေကံမှုဝစီကံမှုမနောကံမှုရှိဘူးလားရှိပါဗျာအေကံသုံးပါးကိုအပြစ်ကင်းအောင်စောင့်ထိန်နေတာတိလာစောင့်ထိန်တာပဲဟုတ်ပါဗျာအဲ့တော့ အကုသိုလ်ဖြစ်အောင်အကုသိုလ်ဒုစရိုက်တရားဆယ်ပါးကာယဒုစရိုက်ဝစီဒုစရိုက်မနောဒုစရိုက်ဆိုပြီးမရှိဘူးလားရှိပါဗျာကာယဒုစရိုက်အနေနဲ့သူများသက်သက်ချင်းသူဥစ္စာကိုချင်းသူများသမီးအပြစ်ပါခြင်းဒီကုသိုလ်လားအကုသိုလ်အကုသိုလ်ပါဗျာ ဟုတ်ပြီမနောဒုစရိုက်ကပြောရင်အပိစာသူတော်ဘာပစ္စည်းစီးတိမ်ကိုမတရားသဖြင့်လူချင်းချင်းပြပါတာဖြစ်လို့ပစ္စည်းပြုခြင်းမိစ္ဆာတည်းကြီးလွယ်မှားတဲ့အယူဝါဒတွေယူဆခြင်းဟာကုသိုလ်ကအကုသိုလ်အကုသိုလ်ပါဗျာအဲဒီဆယ်ပါးကိုမလို့ဆောင်းတာဗျာမပြုတ်တဲ့မပြုတ်ထိုက်မပြုတ်အပ်တဲ့တရားတွေကိုရှောင်ခြင်းနေတာသီလဟုတ်ပါပါဗျာရှင်းလားနော် ครับครับเนี่ยพระบรมบาลานุขันธ์ไทยเอริเฉ็ดเนี่ยอารมณ์บาลานุครับครับชินแล้วครับชูตามาครับเอริตีละละมาลงจงอองกายังกันตีละวจีกันตีละมโนกันตีละละมาลงจงอองไม่ส่องทิ้งไหนดีเมลันโพลันนิพพานลันโชญนะครับครับครับเอออุปสรรคอปวาทก็ไม่อยากนั่นรู้หนูมั้ยครับครับเออนมัสติบาเนี่ยเตโซ อินทรีย์โอ้ตาลุตาลุตาลุขอยาอยู่เปล่าอยู่นับไปนะอินทรีย์ลงจงอ๋องส่องทิ้งอ่ะมั้ยบาเลยอินทรีย์ลงมาส่องทิ้งอ่ะมั้ยครับเออนี่ยังไม่รู้ว่านั้นเนี่ยเปล่าเสียสิอินทรีย์ลูกโหส่องซี้อัดต่อตะกาชื่ออ่ะมั้ยสรอกอินทรีย์สรในญาณมาดุเดียว ရောက်ရခန့်နေတဲ့ပြန်ရခန့်နေတဲ့ဆိုရင်ဣန္ဒြေကိုမရဘူးလို့တို့မပြောဘူးပြောပါဗျာအဲ့တော့ဣန္ဒြေဆိုတာဘာလဲဆောင်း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 ဆောင
Di mesi jang phit paw la me. Aku do taya ri ko ma phit a. Ku do taya ri ko phit a. Chain jang nai ne. Ku myet long ko aso ya de pokku. Da mesi indri. Na. Na jang phit la me. Ku do aku do ri ma shi u la. Shi ba ya. Ja lai de atan jang. Chin nai loba ma chin nai loba.
ဖြစ်ကြဘူးလားဖြစ်ပါဗျာဘုရားသောဖြစ်ပြီဆိုရင်ကုသိုလ်နဲ့အကုသိုလ်အကုသိုလ်ပါဗျာကုသိုလ်ကဓမ္မတွေကုသိုလ်နဲ့အကုသိုလ်တော့ကောင်းကောင်းသိလားဖြစ်ပါဗျာဒီကုသိုလ်ဆိုပါလားလောဘလောဘဒေါသမောဟကံကံလောဘဒေါသမောဟဒီပါပါတယ်လောဘကုသိုလ်ပါဗျာဒါဖြင့်လောဘဒေါသမောဟပါနေအကုသိုလ်ပါဗျာဆိုတော့နားကြောင်တော့လောဘဒေါသမောဟမဖြစ်နိုင်ဘူးလားဖြစ်နိုင်ပါဗျာနှာခေါင်းကြောင်တော့ဖြစ်နိုင်ပါဗျာရှာကြောင်တော့ပါပါဗျာ။ကိုကြီးကြောင့်တော့ဖြစ်နိုင်ပါဗျာ။မတော်ကြောင့်တော့ဖြစ်နိုင်ပါဗျာ။ဒီလိုနဲ့၆ပေါက်လုံးကြောင့်ကုသိုလ်လည်းဖြစ်နိုင်တယ်။အကုသိုလ်လည်းဖြစ်နိုင်ပါဗျာ။အဲ့တော့ဒုက္ခတိလမ်းကိုသွားမှလည်းဒီ၆ပေါက်ကသွားမှာပဲ။ဖြစ်ပါဗျာ။ဒုက္ခတိလမ်းကိုသွားမှလည်း၆ပေါက်ပါဗျာ။ဒီ၆ပေါက်နဲ့မျက်စိမြင်မှုကြောင့်ကုသိုလ်တရားဖြစ်အောင်လုပ်လို့မရဘူးလား။ရပါဗျာ။နားကြားမှုကြားမှုကိုအသုံးချပြီးတော့ကုသိုလ်ဖြစ်အောင်လုပ်လို့ရော။ရပါဗျာ။ဒီဒီရတာ၆ပေါက်နေပဲဒုက္ခတိလမ်းလဲရှောက်နိုင်တယ်လို့ဒုက္ခတိလမ်းလဲဆောက်နိုင်ပါဗျာ။ဒါကုန်ကုန်ပြောတော့နိဗ္ဗာန်လားဆောက်နိုင်ပါဗျာ။ဒီတိုင်းဆိုမပေါ်ပါဘူးကြာဝဏဝရှိပါလေ။မျက်စိနဲ့အစင်းနဲ့တိုက်ပါသေးတယ်။ရင်စိတ်ပေါ်ပါဗျာ။အဲ့ဒီရင်စိတ်ကလေးတက်တက်ကအပြစ်မရှိပါဘူး။မှန်ပါပါဗျာ။အဲ့ဒီရင်စိတ်နောက်ကလောဘဒေါသမောဟပေါ်လာရင်တော့ဒီဖြစ်ရှိပါတယ်ဗျာ။အဲ့တော့ဒီကနေ့ဝိပဿနာနေရာနဲ့ကြည့်လိုက်တော့ရင်စိတ်ကလေးကမြဲတဲ့နေရာလားမမြဲတဲ့နေရာလား။မြဲတယ်ဗျာ။ဉာဏ်စိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။ဉာဏ်စိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။ဉာဏ်စိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။စာရစိတ်ကလေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။ချီးတွေ့မှုလေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။အကျဉ်းစီတွေးခေါ်လေးလည်းဖြစ်ပြီးတော့ဖြစ်ပါဗျာ။အားလုံးကဖြစ်ပြီးတော့ဖြစ်ပါဗျာ။ဒီလိုမျိုးရင်သူ့ဘဝမှာတာယာစရာအကြောင်းလည်းမရှိနိုင်ပါဘူး။မတာယာစရာအကြောင်းလည်းမရှိနိုင်ပါဘူး။ဘာလဲကြည့်။ဉာဏ်နဲ့ပါပါဗျာ။ဉာဏ်နဲ့သာကြည့်နေရင်ခင်ဗျားတို့ဒီကုထွာရ6ပေါက်ကိုကိုကောင်းစွာထိကြောင်းနိုင်စွာရှိပါရဲ့ရှိရင်ဘယ်နှံ့ရောက်ဘောဒါဘုန်းတွေလမ်းတွေ့သွားပြီနော်မှန်ပါပါမှန်ပါဒုက္ခတိသွားမဲ့လူကကိုယ့်မျက်လုံးနဲ့ကိုလောဘဒေါသမောဟတွေနဲ့ဆွဲယူသုံးဆောင်ပြီးတော့ဘယ်နှံ့သွားဒုက္ခတိသွားပါတယ်ဒုက္ခတိသန်သွားမဲ့ပုဂ္ဂိုလ်ကကိုယ့်မျက်လုံးကိုနားကိုအသုံးချပြီးတော့လောဘဒေါသမောဟမဖြစ်အောင်ကြိုးစားသွားတယ်ဘယ်လမ်းသွားမလဲ။နိဗ္ဗာန်သွားပါဗျာ။ဒုက္ခတိလမ်းသွားပါဗျာ။ဟုတ်ပြီနော်။မှန်ပါပါဗျာ။နိဗ္ဗာန်လမ်းသွားမဲ့ပုဂ္ဂိုလ်ကျတော့ဝိပဿနာဉာဏ်လေးနဲ့ရှင်ပြီးသွားလိုက်မယ်။နော်။လောဘတွေအလောဘတွေအသုံးချတော့အလောဘဖြစ်ပြီးရင်ဖြစ်ပါဗျာ။ဥပိ္ပခာသဟကုစိတ်နဲ့ဝိပဿနာဉာဏ်လေးနဲ့သွားလိုက်တဲ့ခါကျတော့ဒီဘောမှာကာယဉာဏ်လည်းမဖြစ်တော့ဘူး။မသာယဉာဏ်လည်းဖြစ်နိုင်ပါဗျာ။နိစ္စဉာဏ်လည်းမဖြစ်ဘူး။နိစ္စဉာဏ်လည်းမဖြစ်ဘူး။ဆိုတော့ဒီတရားအလုံးပေါ်မှာဆွလွတ်သွားလိုက်ပြီပြစ်ခွာသွားလိုက်ပြီဆိုရင်သူကဘယ်နှမ်းသွားမလဲ။နိဗ္ဗာန်ပါဘုရား။အဲ့တော့နိဗ္ဗာန်ရောက်ရှင်တဲ့ဒီဘဝက6ပေါက်ပဲ။နေရင်ရောက်ရှင်မို့။ဘာသာ6ပေါက်ပါဘုရား။ဟာလူမမို့နတ်ပြည်နတ်ပြည်ဓမ္မပြည်သွားခြင်းရော။ဒီဘဝက6ပေါက်ပါဘုရား။ဒါဖြင့်ဒီကုဒ္ဒဝါဒ6ပေါက်ကိုကိုနိုင်အောင်ထည့်ရမှာ။ထည့်ရမှာပါဘုရား။သောပါလား။ပါပါတယ်ဘုရား။ဒီလမ်းသုံးွယ်ကရှောက်ခြင်းနဲ့ရောက်ခြင်းနဲ့နေရာရောက်ပါလားရှောက်တဲ့နေရာရောက်ပါလားရှောက်တဲ့နေရာရောက်ပါလားဒါဖြင့်နေတိုင်းရှောက်ပါလားကိုကိုကိုရှောက်ဘယ်လိုသုံးသပ်ကြလဲရှောက်နေတိုင်းကိုကိုကိုဘယ်လိုသုံးသပ်ငါဘယ်လမ်းရှောက်ဘယ်ရောက်ရှင်လာလဲဟုတ်ကလားမှန်ပါပါဗျာဒီနေ့ဒီနေ့မနေ့နေ့အိယံထပြီဆိုကြဲကယူကာယံကြံဝစီကမနောကမပြုတ်ပဲနေလို့မှန်ပါပါဗျာရရမရနိုင်ပါဗျာအဲ့ဒီပြုတ်တဲ့အလုပ်ကိုရွေးချယ်ဖို့လိုအပ်မလို့ပါလိုအပ်ပါဗျာအစီအစဉ်ရှိသင့်မရှိသင့်ရှိသင့်ပါဗျာဘုဒ္ဓသာဝကမဟုတ်တဲ့အသုတဝါပုထုဇဏောအကျဉ်းမြင်မရှိတဲ့ပုထုဇဉ်တက်တက်ဆိုရင်လမ်းပြောက်လမ်းရွေးရကောင်းမှန်မသိပါဘူးခင်ဗျာသုတဝါအရိယသာဝကအခုလိုမြတ်စွာဘုရားရဲ့တပည့်သားသာဝကတွေရဲ့တရားသမီးတော်ပြခံယူပြီးလမ်းမှန်လျှောက်တော့မယ်ဆိုနာပဲလမ်းလျှောက်မှလဲဆိုတဲ့ပန်းတိုင်ရှိတယ်မရှိသေးရှိတယ်ပါဗျာသိတယ်မသိသေးရှိတယ်ပါဗျာအဲ့တော့ရမ်းလို့ရမ်းလျှောက်ရမ်းရောက်ရမှာလားပန်းတိုင်တဲ့ကွာကွာအားလည်းတော့သွားပါဒါဖြင့်
ိန္ဒြေကိုဘာလို့ဆောင်းဆောင်းစီရမယ်ဆိုတာကိုနန်းကိုကိုထိန်ချောင်းသွားဆောင်းပါဗျာမြဲလို့မရေရောက်အောင်ဘုရားရှင်ကပို့မှာလားမဟုတ်ပါဘူးဗျာလက်ပြောက်အောင်လူဘုရှင်တွေကပို့မှာလားမဟုတ်ပါဘူးဗျာဘယ်လိုပို့ပို့ပါဘူးကိုပြူတဲ့အလက်ကပဲပို့ဖို့ပို့မှာဒါကြမလေးကအရင်ဒီမပြောခဲ့ဘူးလားပြောပါဗျာဘုရားကိုတိဆောက်ဖို့အရင်ဒီရှိတယ်လို့မလေးကမပြောကြဘူးလားပြောပါဗျာအရင်ဒီတော့ဘယ်နှပါလဲသုံးပါတော့ပါဘာလဲကံရံရံကိုရိယပါဗျာကံရံရံရံကိုရိယပါဗျာနေ့ကိုပြောခဲ့ဘူးလားပြောပါဗျာအဲ့ဒီကံဘာလဲဆောက်ဖို့နဲ့လာရင်လည်းဒီကံတွေလုံးမှာပဲအဲ့ဒီသုံးသမီးကံတွေကိုဘာနဲ့စီစဉ်ရံရံစီစဉ်အဲ့လိုစီစဉ်ဆိုတာရည်ဝဲချက်ရှိရှိပန်းနိုင်ရှိရှိအလုပ်လုပ်ပါဘယံပရာမလုပ်ပါနဲ့ဒါပြောတာမှန်လားပါကိုဒီနေ့ကြည့်ဒီတရားမနာခင်ကြည့်တို့ရတော့ကိုဘွားကိုပြန်စဉ်းစားကြည့်ဒီလိုလုံးနေတဲ့အလုပ်တွေကိုရည်ရွယ်ချက်နဲ့ပန်းနိုင်ချားပြီးတော့စနစ်တကျလုပ်ခဲ့တာနဲ့ဖြစ်တယ်လို့လုပ်ခဲ့တာဘယ်နည်းကများဖြစ်တယ်လို့လုပ်ခဲ့တာများပါဗျာ။ဒါဆိုဒီအချိန်ကြီးတော့ဘုရားဘာသာမဖြစ်သေးဘူး။မှန်ပါပါဗျာ။လမ်းမှန်မပြောင်းဘူး။မှန်ပါဗျာ။ရှင်းလား။မှန်ပါဗျာ။တကယ်လမ်းမှန်ကိုရှောင်နေတဲ့လူဆိုရင်ဘာလုပ်လို့ကိုလုပ်တဲ့အလုပ်ကရည်ရွယ်ချက်ရှိရမယ်ပန်းနိုင်ရှိရမယ်။စနစ်တကျချိန်ကြောင်းနိုင်ဘူး။ရှိရမယ်ဗျာ။စိတ်အလိုလိုက်ပြီးတော့စိတ်အကြိုက်ဆောင်နေတဲ့လူနဲ့စိတ်ကိုထိမ့်သိမ့်နိုင်တဲ့လူဘယ်သူကတန်ဖိုးရှိစိတ်ကိုထိမ့်သိမ့်နိုင်တဲ့လူကတန်ဖိုးရှိပါဘာရှိပဲပေါ့ဗျာလူကနော်နော်ဒါတော့တောင်းလိုက်ရင်ပညာမပါတဲ့စုတွေတော့သိတောင်းတယ်စိတ်ကွာတိုင်းကိုပါလို့လူရဆန္ဒပြည်ပြစီဆိုတာအဲ့ဒါအကောင်းဆုံးကအယူစုအယူစုပါဗျာစိတ်ကွာတိုင်းကိုပါတာအယူပဲရှိตัวอธิปุบามาใช่ป่ะครับอาศีจันทร์ญิลานี่นี่ทิ้งทิ้งไหนซวนใช่ครับอาชีนี่อธิปุแม่นี่เลยสรบยันบรานี่ไอ้ลูกนั่นแหละครับโนนางามาเนี่ยเจ็บสีลูกพอตัวมาซีมสีกันชุญญามาเนี่ยไอ้ฉันมาเนี่ยไอ้เนี่ยซ้าญาลูกซ้าเลยตัวดีลูกนี่ฮะอะตุอยู่พี่อาจารย์เป็นลูกนี่ล่ะပြစီဆုံးရှုံးနေတယ်ပြစီဆုံးရှုံးနေတယ်ပြောပါဘယ်လိုဘာမှမသိတော့ gypsy style ဆိုပြီးကိုကိုကို gypsy ဖြစ်အောင်လုပ်နေတယ်လူတွေစီးတယ်ဘာမှမပြောတော့ရစီးနေကန်းနဲ့ဘောင်နဲ့စနစ်တကျချင်းချုပ်ပြီးကိုကဲပြီးနေတတ်မှာအရင်ရှင်းရှိတဲ့ပုဂ္ဂိုလ်အစင်တန်းမြင့်တဲ့ပုဂ္ဂိုလ်ရှင်းလားရှင်းပါဗျာဒါကြောင့်ကျွန်တော်ကဘာဘာသားတွေဘာဘာသားပါဗျာဒါဖြင့်မြင်သမျှကြားသမျှဘယ်လိုဆုံးမနဲ့ကဲရရပါပြီ။ဒါကြောင့်တိ။ဒါလည်းပြည့်သွား။တိလာ။ဒါလည်းပြည့်သွားပါဗျာ။ဒီတမန်လေးနဲ့ပြည့်သွား။ဒီလေးနဲ့ပြည့်သွား။ဒါလည်းပြည့်သွားမယ်။အင်ဂျင်နဲ့ပြည့်သွားပါဗျာ။ဒါပြင်မှုချားမှုတွေကိုသတိနဲ့လွတ်ထားမှလားအမြဲဆောင်ရှောက်နေရမယ်။အမြဲဆောင်ရှောက်နေရ။ရပါပါဗျာ။သတိထား။သတိရဆိုင်။နံပါတ်3ဘောစီရဲ့အတိုင်းရှိကိုသိရမယ်။အစာအဟာရရဲ့အတိုင်းရှိကိုသိရတာမှတ်ထားနော်ဘာရဲ့အတိုင်းရှိအစာအဟာရရဲ့အတိုင်းရှိကိုသိရမှာအဲ့ဒါကမြတ်စွာဘုရားရဲ့အဆုံးအမတိုင်းမှာပါတယ်ဗျမင်းကဩဝါဒပါတိမောက်တို့မပူဇော်ခဲ့ကြဘူးလားပူဇော်ခဲ့ရပါဗျာအဲ့ဒီမှာလဲဘောဇနမတ်တေညူဆိုတဲ့အပိုက်လေးပါမတ်တေညူတာသဗတ္တသမိန်မပါဘူးလားပါပါဗျာအဲ့ဒါဘာလဲဆိုတော့အစာရဲ့အတိုင်းရှိကိုသိရတယ်အဲ့တော့မြတ်စွာဘုရားရဲ့အဆုံးအမတိုင်းမှာအစာစားရင်ထိမ့်ထိမ့်သိမ့်သိမ့်စားရမယ်အတိုင်းရှိကိုသိရမယ်လို့အဆုံးအမတိုင်းမှာပါနေဒါဆိုရင်တို့တွေအားလုံးသတိထားတယ်ထားတယ်ပါတယ်ပါဗျာအရေးကြီးကြီးကြီးပါပါတယ်ဗျာဒါပေမဲ့အစာစားဖို့စားတတ်ဖို့လိုအပ်မှာလို့ပါပါဗျာဘာလို့လိုအပ်လဲအဲ့အစာစားစားဘယ်တော့အရေးကြီးဘယ်လိုနေလဲနေလို့ထွေးမစားဘူးစားပါဗျာအစာနေရှင်သာရိပုတ္တရာဘုရားမြတ်ကြီးကဝါရကြိမ်ပွဲတွေရောက်ရင်မ
ဘေးလေးရှိတယ်မိကုန်တစ်ခုရှိတယ်သူနဲ့တိုင်ပတ်တွေကဝါရ1000ကျွမ်းကျင်တဲ့ပုဂ္ဂိုလ်တွေဆိုတော့ဝါရ1000နဲ့ပတ်သက်တဲ့မိကုန်တွေမိမိတင်တာမိရှင်းသားလေးပုဂ္ဂိုလ်ကလွယ်လွယ်လေးဖြေသွားပြီးရင်သူကတစ်ခုပဲမေးတယ်မင်းတို့ကငါတစ်ခုပြန်မေးမယ်ရမလားကဲမေးကြည့်ဆိုတစ်ခုသောတရားဟာပါလေရှင်းသားလေးပုဂ္ဂိုလ်ကမေးဒါပဲမေးတော့ဘာဖြစ်လို့ပြန်မေးပြန်လို့ကြိုးကြိုးတွေ့အရေးကြီးဆုံးတစ်ခုစီးသောတရားပါလေဆိုရင်သဗ္ဗေသတ္တအာဟာရတိတိကကိုပြန်လို့ကြိုးကြိုးအားလုံးဟာအာဟာရတော့ပြီးပြီးနေရဘာပေါ်ပြီးနေရအာဟာရမီးနေရအဲ့ဒါသတ္တမှာအားလုံးနဲ့မရဲတဲ့လူတွေကြတော့တန်ရီဘူးတွေတော့တန်တွေခဲနေစားပြီးနေဟုတ်ကဲ့နော်လောက်တွေကမစင်စားနေလာရည်ကအကုတ်ကောင်လိုက်ဆံစားဟုတ်တယ်နော်မှန်ပါပါဘုရားလူကလူစားစားတဲ့နတ်ကနတ်စားစားနတ်စားနတ်တုတ်တာစားဓမ္မကဓမ္မအာဟာရဖြစ်တဲ့စိတ်အာဟာရဇန်သမာဘဝင်စားတဲ့ဇန်အာဟာရနဲ့နေဘယ်လိုတော့ဖြစ်ဖြစ်အာဟာရနဲ့ကင်းကွာပြီးနေလို့မှန်ပါပါဘုရားအခုကမ္မလီကာရအာဟာရလို့ပြောတဲ့ခုခင်ဗျားတို့သမင်းခဲပဲပြောအပြောအစာတောက်နေနေမစားဘူးလားစားပါဗျာအဲ့ဒီအစာတောက်နေစားတာကနံပါတ်1ကာယဗလပဲပါလေကာယဗလဒီခန္ဓာကိုအင်အားတောက်ပြင်းနေဖို့မလိုဘူးလားလိုပါပါလေဗျာဘုလိုမတ်မတ်ထိုင်နိုင်ဖို့ကိုပါရှိမရအဟာရရှိမရရှိမရကိုတရားနာဥဒင်းပေးတော့ခြေနိုင်ဖို့ပါရှိမအဟာရရှိမအဲ့စားစားတယ်လို့ခြေပြင်ပိုက်စားတာလို့ပြောနေတာဟင်အဲ့တော့ယုတ်အဟာရမပြည့်စုံပဲနဲ့နံအဟာရဟာဒီဆုံးလည်းပါဘုရားဘုရားအရှင်ဒီလည်းပုဂ္ဂိုလ်ပဲဖြစ်ဖြစ်စာပေသင်အန်ချက်မှန်လည်းဖြစ်ဖြစ်ဘလုံးမင်းစာလောင်မွတ်သိမ့်နေရင်ဒီပုဂ္ဂိုလ်စာရအောင်ချက်နေပါဘူးချက်နိုင်ပါဘူးဗျာတရားရအောင်မှတ်နိုင်ပါဘူးမှတ်နိုင်ပါဘူးဗျာဘာဖြစ်လို့လဲဆိုတော့ဒီရုပ်အာဟာရကတောက်ခံထားနိုင်စိတ်ကိုခွန်အားပေးနိုင်ရောမရှိနိုင်ပါဘူးဗျာအဲ့တော့ယုတ်အာဟာရကနေနံအာဟာရနံအာဟာရကနေညံအာဟာရကာယဗလားစိတ်ဗလားညာဏဗလားအဲ့ဒီဗလားသုံးတန်ရဲ့အရင်းခံအာဟာရအာဟာရဒါကြောင့်နေတိုင်းခင်ဗျားတို့ခမင်းမစားဘူးလားစားပါတယ်ဗျာခမင်းကိုဘာလို့မစားလဲအာဟာရချစ်တာပါဗျာသဘောပေါက်ပြီလားဟုတ်ပါဘူး။ဟာရဖြစ်ဖို့ပါဗျာ။ဒီသမင်းစီအရာသာခံစားရမယ့်မျိုးလားအဟာရဖြစ်အောင်စားရမယ့်မျိုးလား။အဟာရဖြစ်အောင်စားရမယ့်မျိုးပါဗျာ။နောက်တစ်ချက်သမင်းစီဘိုက်ဖြစ်အောင်စားရလားအင်းအားဖြစ်ဖို့စားရလား။အင်းအားဖြစ်ဖို့ပါဗျာ။အဲ့ဒီနှစ်ချက်နားလည်ဒီနေ့ဗမာပြည်တပြည်လုံးကြရှုံးနေတဲ့အထက်မှာအဲ့ဒီအာဟာရကိုနားမလည်နိုင်တဲ့ပါ။အဲလိုနိုင်ငံကသွားတဲ့ခါကျတော့နိုင်ငံကကြောင်းနေဦးဇင်းကဝေရောက်ပြီးပညာရေးနဲ့ကျန်းမာရေးအခုလက်ဒီမှာလုပ်ပေးနေတာဒါပဲ။ဒါအဓိကပြမမန်တိုင်းကုဒီမန်တိုင်းကုကျိုးသွားရင်အဲ့ဒီတိုင်းကပြတ်တာ။ဘာလို့တိုင်းကဘာကြောင့်ပြတ်နေလဲဆိုတော့ဦးဇင်းကောင်းကောင်းကြည့်ဒီပညာရေးကိုလုံးဝရိုက်ချိုးလိုက်တော့ပညာမရှိတော့ပညာမရှိဘူးဆိုတာပါလေဟာနေတိုင်းတော့နေ့တိုင်းတော့ပြေးနေတာဘွဲရတယ်ရိုက်တတ်တော့မကုန်ဘူးတက္ကသိုလ်များအများကြီးပပပြီးတော့တက္ကသိုလ်များတဲ့တိုင်းပြည်လည်းရှိတယ်တက္ကသိုလ်ဘောင်းဆောင်ကနေလက်မှတ်တွေထုတ်ပေးနေတာပဲဘွဲရတယ်ဒီပုံကြီးပဲဒါပေမဲ့အဲ့ဒီဘွဲလက်မှတ်ကင်ထားတဲ့လူတွေအခြေခံအကျဆုံးသူများနိုင်ငံကမူလာရန်ကျောင်းသားတွေတိတယ်အစားစားဖို့စာမီစားတတ်ပြီလားလို့မေးကြည့်တာဘယ်နှမတ်ကကြိုင်ထားတာကိုအာဟာရဖြစ်အောင်ဘယ်ဟာကကယ်လိုရီများတယ်ဘယ်ဟာကအဆီများတယ်ဘယ်ဟာကဗိုက်တာမင်ပါတယ်ပြတ်တာချက်တတ်တယ်ပါလားပါနိုင်ပါဦးဗျာကိုဟာမူလာရန်မှတ်တယ်အဲ့ဒီအစင်းကများနိုင်ငံကမူလာရန်မှတ်တယ်ကိုယ်တော်ရောမျိုးဘာမသိဘူးအရေးကြီးတာစားရင်သူတို့စားတဲ့အစာဆိုရင်ကြည့်လိုက်မပြီးရေကြီးဆိုလဲငန်းငန်းလေးအရသာရှိရှိဆက်ဆက်ကလေး
လို့လိုက်အချင်းမဆက်ငါချိုးအိမ်ဒီမှာကြိုက်ဟောအရသာခံစားအဲ့ဒီအရသာခံစားခြင်းဒီကိုယ့်ကိုဒုက္ခပေးတော့မယ်ဆိုတာဒီပါဗျာအဲ့ဒါပညာမေ့ရှင်းလားရှင်းပါပြီအရသာခံလိုက်ခံစားလိုက်တဲ့အတွက်ကိုယ့်အတွက်အဟာရဖြစ်သလားဘေးဖြစ်သလားဘေးဖြစ်ပါဗျာပါဗျာကျင်းတယ်လားကျင်းတော့ပါအင်းကြောင့်ဝင်ထဲမယ်ငပိနိုင်ရင်ထဲမယ်အဲ့တော့ဗလင်းဘသူပါပြောပြောစီကိုရွှဲနေမှတိုက်တာအင်းဒီလိုတို့သိလာပါဟင်လူလူရုပ်ရည်လူပြန်ကြည့်သူကလည်းညင်ပေါင်းတက်ကြည့်ရုပ်ရည်ကိုအစ်တက်မှပြီးတော့ညိုပုတ်ပုတ်ထော်လန်လန်တွန့်ချင်ချင်ခန္ဓာကိုယ်တိဆောက်ပုံကြည့်တော့လည်းသူကခွာသေးသေးကြံတော့တိလာခွာသေးသေးကိုယ်အဲ့ဒီရှင်ကိုလည်းရှင်ပြန်တယ်လို့ကိုယ်ကူးကြံတယ်တော်ပါအဲ့မှာကြည့်လို့အဟာရအဟာရကြောင့်ကောင်းကောင်းမသိဘူးဒီစားဘာလို့စားနေမှာဒီ bike ဆိုင်အပြေးရောက်လာပြီမပြည့်ပြည့်အောင်တုတ်ပြီကျွေးလာစားဝမ်းမစားဘူးဝမ်းမစားမြန်မြန်စားမှကျေတာအေးဒါမှမြန်မြန်မြန်သေးအောင်လို့စေတနာနဲ့တော့မြန်မြန်သေးအောင်လို့ရှင်းလားရှင်းပါဒါလေးအရသာခံစားဟာလားအဟာရဖြစ်အောင်စားအဟာရဖြစ်အောင်စားပါဘုရားဘောဇနာမတည်ဘူးဆိုတာအစာရဲ့အတိုင်းရှိကိုသိရမယ်ဆိုတာအစာစားရင်ဘယ်တော့မှဘိုက်ကြည့်အောင်မစားရဘူးအဲ့ဒါမှတ်ထားပါဘာလို့ပါ။ဟောခင်ဗျားတို့ကဘိုက်ကြည့်တင်းလို့အမလေးလယ်ဘေးရောက်လာမှာဘာလို့တော်ပြီးဝါပြီးဆိုရင်ဒီရောက်နေပြီဘာလို့ပါ။နော်ဒီနေ့သိပါပညာရဲ့တိုင်းကြောင့်ရဒီဒီအစာအိမ်ထဲမှာအစာပြည့်ပြီလို့အုံနောက်ကိုအသိပေးတာ3မိနစ်လောက်နောက်ကြတယ်တဲ့။ဟောအဲ့3မိနစ်ပြင်မှာကိုခင်ဗျားတို့ကသူမင်းကဒီပကံလောက်ထောက်ဝင်သွားပြီ။ဆိုလေဘေးရောက်တော့မှတော်ပြီနဲ့လည်းညုံးနဲ့နိုင်ချုံတော့ထွက်တော့ဘယ်အိမ်ကမှရလိုက်တော့အစာအိမ်ကပြည့်တင်းသွားတဲ့အတွက်အစာကြည်ချက်အောင်ညှိနိုင်တဲ့စွမ်းအားရှိနိုင်ပါဘူးမရှိတော့အဲ့ဒီအစာကြည်ချက်ဖို့ဆိုတကယ်တော့အစာအိမ်ထဲကအစာကိုအစာအိမ်ကညှိချဦးသိဥမကညှိချညှိလိုက်တော့မှထွက်လာတဲ့အရင်ကိုအသေးကစုပ်ယူမယ်ဆုံးယူပြီးတော့မှအသေးကခန္ဓာကိုယ်တွေလိုအပ်တဲ့အာဟာရတွေတွတ်ချက်ပြီးတော့အာဟာရတွေယူထားမယ်ပိုတဲ့ပိုနေတာတွေကိုကြောက်ကတဲ့ဆုံးပြမယ်ကြောက်ကကဓာတ်တွေကိုခြေဖြက်ဖြက်စီးပြီးတော့အစာသစ်အိမ်ဆောင်ဟောင်းအစာဟောင်းအိမ်ဒီခြေကြီးခြေငယ်ကနေပြီးတော့ပြန်ပြီးတော့အစိတ်တွေပြန်စွန့်ထုတ်နိုင်အောင်အလုပ်လုပ်ကြတာဒါပုံမှန်အလုပ်လုပ်အဲ့တော့အစာရင်းကပြည့်တင်းနေတော့ညစ်နိုင်မှာမရှိတော့သူတို့ကိုပေးရမယ်အစာသူတို့စီကနေအသေးရတဲ့အစာရှည်ရည်လေးထောက်ပံ့ပါဦးကြောက်ကကဓာတ်ကိုကြည့်ပေးပါဦးဆိုတော့ဟောစီဂျိုဖြစ်လာမယ်သွေးလိုဖြစ်လာမယ်ကြောက်ကဖြစ်လာမယ်နှလုံးရောဂါဖြစ်လာမယ်အစီပိတ်လာမယ်ဆိုတာအဲ့ဒါအစာပြည့်တင်းအောင်စားရပြည့်အဲ့တော့ခင်ဗျားတို့ရှာတဲ့စီစဉ်နဲ့ယောဂါကုရတာနဲ့ကာမီလေးလာကာမီပါဗျာအဲ့ဒါနိုင်ပြီးတိုးတက်ဆုံးယုံနေလာရဲ့မိသားစုဆင်းရဲနေလာရဲ့ဆိုတာအဲ့ဒါဘာဖြစ်လို့လဲလို့ဒီချမ်းမကြီးဆောင်းရှောက်လို့ဆောင်းရှောက်ရအောင်မလားမဖြစ်ပါဗျာဒီနေ့ကလားမရပါဘူးစာလုံးရှိတာပဲရှင်းပညာနဲ့ရှိတယ်ဆုံးမှာပဲအသက်ကိုကံဆောင်ပါဘုရားဥစ္စာကိုကံဆောင်အဲ့တော့ကံဆောင်တဲ့ဥစ္စာကိုခင်ဗျားတို့ကမူရှူလို့လိုက်ရှာကိုကျမကြီးကိုယူဆရအောင်လားမသိရောမသိရောအသိဉာဏ်ပိတ်ဖုံးသွားတဲ့ခါကျတော့စီဝါရင်းနဲ့တက်လာရောကျမကြီးနဲ့ပေါက်ရောကိုရှာတဲ့စီစိန်ကိုကျမကြီးကြံကူတာနဲ့မလောက်ဘူးမလောက်ပါဘူးဘုမာဒီမှာမဖြစ်တဲ့ယောဂါနဲ့မဖြစ်တဲ့အရွယ်မှာဖြစ်နေတာတဘုံကြီးပဲအဲ့ဒါဘာဖြစ်လို့လဲဆိုတော့ဘောဇနာမတ်တည်ဘူးဆိုတဲ့ဒီချက်ကိုမသိဘူးအဲ့ဒါဆိုဘုရားတိုင်းဘုရားတိုင်းဒီဆုံးမှပေးကြတာလူအလုံးနဲ့မတူဘူးလူအလုံးပါဗျာအဲ့ဒီစင်ကလေးတော့တို့မှပညာလက်စစ်မကန်းနိုင်ခဲ့ကြတော့အစာကိုဘာကြောင့်စားမှဘယ်လိုစားရမှဒီလေးကိုသိဘူးဘုရားတို့ဆန္ဒပါဆန္ဒပါရှင်းလားရှင်းပါဗျာဘာကြောင့်စားရမလဲဆိုတော့အာဟာရဖြစ်အောင်စားဖြစ်ဖို့ဘယ်လိုဖြစ်အောင်စားဘယ်လိုစားမလဲဘေးမပြောင်းစားအာကြမင်းမပြောင်းတာကိုယ့်ရဲ့ခန္ဓာကိုယ်တော့ဘယ်လိုလဲသိလို့ရှိပါလေဆိုတော့အငန်ကြိုက်နေတာကိုယ်စားအရင်ဆုံးတည်ဖို့တိမ်ကကိစ္စမျိုးဘောင်းနဲ့ထက်ပြလိုက်လို့ရတယ်ဆိုတော့ချာပါလားဘာနေတယ်မှာလေဖြတ်နေတယ်ဆိုတော့အကုန်လုံးတို့ခိုက်ရအောင်မှန်ပါပါရှင်းလားရှင်းပါဗျာနောက်ကိုပြောစားရင်လည်းတိအောင်စားရည်လို့ရက်နေတယ်တဝက်တင်လို့မနေတတ်နဲ့လို့ပြောခြေတတ်လားခြေတော့သဘောပေါက်လားပေါက်ပါတယ်ဗျာအစားစားရဖို့ကွာလူအားပါဗျာတို့ဖုရားစနစ်တကျသိမသိသိပါဗျာအဲ့တော့ဖုရားဆုံးကမသိညာစွာဆုံးရှုံးနေနိုင်မယ်ဆိုတာမသိကြဘူးလားသိကြပါဗျာသာသနာတွင်သာအစ်စ်ဖြစ်အောင်ကြိုးစားဖို့သိမသိသိပါဗျာတို့ဖုရားတို့သာသနာဘာသာဖြစ်ချင်တာသာသနာတွင်သာဖြစ်ချင်တာသာသနာတွင်သာဗျာသိပါဗျာနောက်ဘေးကတော့ခုရှိသေးတယ်ဥ
ဒါနဲ့သိချောင်းလို့အသိချိတ်လုံးလို့အဲ့ဒီမိခွန်းလေးတွေဘုရားကလည်းမေးခုလောကမှာဘုရားကလည်းစုပ်ခွင့်သွားတာဒေဝစာလောကမှာလောကမှာလို့မေးရင်ကင်းကွာလို့တဲစုပ်ကမရင်ကြွနဲ့ဘုရားဒီကဘာမှာလို့မေးရင်လေးသိနောက်မှတ်တာတော့ဒီလိုနဲ့တိအောင်လုပ်ကြအောင်ရမ်းမမြင်ကြနဲ့ရမ်းမအောင်ကြနဲ့ဘလောကလုံးမှာပွင့်သွားတာမရင်တွက်တာပွင့်ပြီဒီကဘာမာတွေပွင့်တာလည်းဆိုရှိဘေးစုပါဗျာအဲ့ဒီ၄စုတည်းမှာခမည်းတော်ဖရာပါပါပါကိုယ်တွက်ဖရာပွင့်ပြီပွင့်နေပြီဒုက္ခသမယဒီရွယ်ဒီတိလကိုဂယုတဆိုင်ชิชิงเนี่ยล่ะปุบปุบนี่อินทรีย์ลงโดออกส่องทิ้งนี่มีล่ะอาสาอตาซาดับล่ะดีต้องเจ็ดละมันไม่ปี่สนดิเค้าเรียกว่าพะยาป่วยป่วยไอ้มันใจจะซื้อดูติดอยู่ดูเหรอเออเค้าเรียกว่าพะยาครับชินมาชินมาဘုရားသခင်နားမထောင်သေးသေးကိုဘုရားပွင့်ပြီလို့ပြောလို့မရနိုင်ပါဘူးဗျာဒီနဲ့ကလားတင်တော့ပါဗျာဒါပြန်နေတိုင်းဘယ်သူအဆုံးမကိုထိတ်ခါဘုရားရဲ့အဆုံးမဆုံးမဟုတ်ပါဘူးဒါကိုကိုပဲကိုပဲဆိုတာစင်းမှုတွေဘုရားစီဒီတွေကိုကိုပဲဟုတ်ပါဘူးဗျာဟုတ်ပါဘူးကိုပဲဘုရားနားပါဗျာရဲ့အဆုံးမဘုရားရဲ့အဆုံးမဒီနဲ့ကလားတင်တော့ပါဟိုဥဒိဋ္ဌကညီမပြီးတော့မြတ်စွာဘုရားဂုံတော်ကိုညီမပြီးမြတ်စွာဘုရားကိုညီမပြီးတော့ဆုံးလူပဲပန်းလူပဲရေချမ်းလူပဲဒါညီမပြီးလူတာအဲ့ဒီစေတူညီလူတာဘုဘုရားရှင်းလားရှင်းပါဗျာအဲ့ဒါနားမနေတော့ဘုရားဓမ္မပြဘုရားဘာသာနာလမိန်သုံးနေများတော့ဟိုဘုရားကတကောကြီးတဲ့ပြည်ပြန်ပြီဒီဘုရားကတကောကြီးတဲ့ပြည်ပြန်ပြီဟိုကရောင်တော်လို့တဲ့ပြည်ပြန်ပြီအဲ့ဒီဇင်ကြီးလေးစေတူလူတဲ့တို့နဲ့ဆိုင်လို့ဆိုင်ကိုယ်ပဲမှုနဲ့လုံးလုံးဆိုင်ရှင်းလားရှင်းပါဗျာဒီမှန်ကဒီမှန်ပြီးပူဇော်တာအဲ့ဒီကြောက်စင်းသူကြီးတသားစင်းသူကိုကိုယ်ဝယ်တာမဟုတ်ပါဘူးဟုတ်ပါဘူးဟုတ်ပါဗျာဘာလို့ကိုယ်ဝယ်တာမလဲဘုန်းတော်ဆရာရဲ့ဆရာရဲ့ဆုံးပါဘူးဗျာအဲ့ဒီအဲ့ဒီဆုံးမကိုမြတ်တုတ်တန်ဖို့ထားတာကိုလိုအပ်လို့ကလိုအပ်ပါဗျာဟုတ်ပြီအဲ့တော့နံပါတ်3ဘာကိုကြည့်ရလဲအစာရဲ့အတိုင်းစီကိုကြည့်ရအစာစားရင်ဘာဖြစ်အောင်စားမလဲဟုတ်ပါဗျာဘယ်လိုစားမလဲဘေးမပြေဘူး။ဒီလိုမှသွားတော်ပြီ။ဘယ်လိုစားရမလဲ။ဘေးမပြေဘူး။ကိုယ်ကမပြေတာမသိတာမစားနိုင်။အန္တရာယ်ဖြစ်အောင်စားရအောင်။ရှင်းရလား။ရှင်းပါပြီ။ကောင်းပြီ။ဒါနဲ့ချက်ရှိတယ်။ဟုတ်ကြပါဗျာ။နံပါတ်၄လိုချမှုရှိရမယ်။ဟာလေ။လိုချမှုရှိရပါဗျာ။ပြည့်ပြည့်စုံစုံပြောရင်လိုချလိုလိုချချအားထုတ်နေရမယ်။အဲ့လိုကြားတဲ့လူနဲ့မလို့ကြားတဲ့လူဘာနဲ့တိုင်းလဲပြောကြည့်အခုပြောခဲ့ပြီးသားအချက်နဲ့ပဲခင်ဗျားတို့ရှင်းပြောကြည့်လူလူကြားကြားရှိတဲ့လူကဘယ်လိုလုပ်ဘာလို့အဲ့ဒီလူကဒုက္ခပေးတာလူကမမြင်ရဘူးကင်မရာမင်းနေနေဆက်ပြီးကျုပ်တို့ကခံရတယ်ရုပ်ရှင်မင်းသားမင်းသမီးတွေကျုပ်ကပြင်းထန်ပြင်းနေတယ်ဟောသူတို့ကနေတဲ့ဇက်ကိုင်းရိုက်တဲ့အချိန်တော့ဒါနေတိုင်းမရှိဘူးမင်းသားမင်းသမီးနေတိုင်းရိုက်တဲ့အချိန်ကျုပ်မြန်မာ365ရက်လုံးတရားဟောနေအဲ့တော့ဟောတဲ့ရက်တိုင်းမှာထိုးခံထားရတာလေကြားလို့မျက်လုံးလည်းသိမကောင်းတော့အဲ့တော့ဒီလိုမကြည့်နိုင်လို့တော့ရမ်းအောင်နေကြတယ်လို့ကြားတယ်လည်းမလို့ကြားတယ်လည်းဘာနဲ့တိုင်းလဲအဲ့ဒါကဘယ်လိုဘယ်လိုရိုးရိုးလေးပြောပြီးတော့ဂုံသိက္ခာစီစီပြောရင်အဲ့ဒါတွေမီးလို့မဖြေနိုင်ရင်သနာအဂုံသိက္ခာစီစီပြောတကယ်ဖြစ်စင်ကိုကြည့်ရင်လည်းရှစ်နာဘလောက်တင်နေတင်နေဒီလူတွေဉာဏ်မပွင့်သေးပါလားသူတို့ပွင့်အောင်မသိနိုင်တာငါအမှားပဲငါအညံ့ပဲဆိုပုပ်ပူရှစ်လူချမ်းမှုရှိတယ်လူ
tidak longjoi longjoi tiba tiba lujan ni dan itu asyik lujan ni lalu dia lalu dari tidak longjong orang tidak nak pisau belum belum dan lujan ni video posan ni dia pun buat halu lu kudu si mana mesti aku tu si mana mesti tidak longjong mana mesti longjong mana mesti kalau tidak boleh bersama-sama itu indri boleh bersama-sama asa tansi boleh tidak lujar dan menujar lujar ini rumah yang tidak boleh sahaja indri boleh sahaja lujuan sahaja asa tansi boleh tidak elu kira elu kira ya ini nampak macam elu cungkup macam ni sapa dia sebab ada di Saudi kena lu sih cakap dulu kena lu nak lemah, tapi apa dia lu sih nak lemah? Jadi kalau pak kubanya ni berjuta dah busui, belum ada di Saudi tinggal. Asyik loja ni, macam loja ni, macam kuku loja nasi ni, orang tu ni dah loja lah, kena lu sih ini mahu. Bawa bala. Tua dia ni tejuan ni dah, macam tejuan ni dah, hutan kamu kan, kamu tejuan ni, no, sahut kamu tejuan ni, eh lu loja ni lu kong lah. หม่อมป่ะเออโลจ้าเนี่ยโลเปล่าน่ะเชียตีละเนี่ยปัดตะโลอเมรันตะติชิเบลอมาทุกลุบแต่กายกันวิสิกะมโนกันน่ะอะพี่อ๋อลุบอะโลจ้าเนี่ยเชียล่ะเชียมาป่ะนำมาโหช่องอะกูโลเพิ่นแม่ลุบลุบเอ็งเนี่ยโหส่องเต็มเนี่ยลุบจอกตุกโกตุกตอกอ่ะยอกกูแม่อะลุจ้าป่ะเมสิเมียล่ะเมียป่ะเมียลุบเมียล่ะเมียป่ะเมียลุบกันลุบตะเมียป่ะ ยินดีแต่ตัวเมียสิแล้วล่ะเมียสิเนี่ยเสียแต่เมียสิเนี่ยมีมีเลยเจ็บป่ะเจ็บป่ะสรุปเมียลงนี่กูไปเนี่ยเตียนน่ะไม่ไปเนี่ยไปเนี่ยเดียวไอ้เมียลงจอกโลบะโลดะโมอ่ะผิดแต่ไม่ผิดแต่เจ็บป่ะเจ็บป่ะผิดแต่ไม่ไปเนี่ยเตียนจอกโลบะโลดะโมอ่ะผิดกูเนี่ยตะหลาชุบชุบมาครับอ๋อโลจ้าดีเลยกูอ่ะผิดค่ะอชุบค่ะเอาล่ะเมียลงอ่ะเมียลงอ่ะมาไปกูเสียวแล้วมาไปเมียได้กันแล้วเมีย เออเดี๋ยวเราอภิเษกเนี่ยมาเดี๋ยวเราไปดูโลจ้านี่เลยกูอ่ะตีดิแล้วก้อยอินทรีย์จ้ะกูกูกูโดขะยอกคันเนาะครับเนี่ยกูเมียรู้เมียรู้ดีแล้วเดี๋ยวเราเปลี่ยนโลจ้าหมู่วัดเสียแก่แล้วเนี่ยก็มีญาณญาณรู้ไม่จ้างญาณจ้างรู้ตอกะนี่ยอกไปตะเลกูไอ้เนี่ยซ้ําเนี่ยขึ้นแก่แล้วไม่ชุบล่ะชุบป่ะครับเอ้ยเอ้าแล้วก็สรุปโลจ้าไม่ชุบตรีปัญญาไม่ชุบใช่มั้ยใช่ป่ะครับอาจารย์ซ้ําไป ดีซ่าซ่าดาวุฒิอุดมพยายามตามเราจะซ้ําไปกําเมนกําเมนซ่าเนี่ยคนน่ะในอยู่ซ่าอยู่แล้วแล้วดิเล็ดติฉีอกางอกางอยู่อโจ้หลุดดีเลยสวยเสียอย่างในอยู่ซ่าดิกะดิเนาะเอ้อปูซองคันเยอะหมดกูตรีฉีอย่างกูก็หลุดด้านเนี่ยเย็นๆซ้นหลุดด้านน่ะไม่เข้าใจไม่ติดเลยโหไม่ใช่อย่างนี้ไม่ติดอ่ะอลุคันพี่ตัวเนี่ยยอมตีตัวอุทาเนี่ยปิสิสวย ยูทีตัวดูได้ปิสิเนี่ยไฉ่ตันอ๋อกูก็สินญาณน่ะต้องตัดอมุ่งกันมาไม่ใช่สรุปดิสวะธนาสินญีนี่มาอีเวอ่ะต้องสอบดิอาจารย์ก็ไม่ใช่ไม่ใช่ရှင်ล่ะရှင်มาครับแต่ดูจ้าได้ดูเนี่ยไม่รู้จ้าได้ตัวบะตบะวะน้าเลยล่ะครับดูจ้าได้ดูว่าบาไม่รู้ ดีนะดีตรงนี้อาสาจะได้ชื่อดีเตรียมดีตรงเจ้าเนี่ยอิงโยดะใช่มั้ยใช่ป่ะแล้วมีผู้เล่นบาวอยู่อยู่มีเลยสรุปตะบอกป่ะครับเออโลจังผู้ชื่ออ๋ออาทุจังโลอะโลอ่ะโลอ่ะป่ะครับแต่ไม่รู้ซ้อมมาพระเยซูพระเยซูโลเล่นจังกูซ้อมมาเนี่ยแล้วอาชีอานันดาก็ซ้อมมาเนี่ยมหานันโนเนี่ยมหานันเมญีโกอิงติพี่แล้วมหานันโนเปล่าอย่างตากีเวโนเนี่ยท้องสึกอ่ะ อจีโซงก็ပြောလိုက်ရင်ဇာတ်လက်ကိုအကုန်လုံးအကျုံးဝင်သွားတယ်။ဒါကြောင့်မြတ်စွာဘုရားအသာကြီးတွေဘာဖြစ်တယ်ပဲ။တရားဟောတော့မယ်ဆိုရင်ပိဋကလေးမျိုးရှိတယ်။ယဟန်ပိဋကယဟန်မပိဋကဒဂါပိဋကဒဂမပိဋကဆိုပြီးလေးမျိုးရှိ။အဲ့ဒါကိုခြေသားတို့ခြေသမီးတို့ဒီလိုခေါ်နေ။ဘိက္ခုဝေတလုံးနဲ့ခေါ်။ဘိက္ခုဝေဆိုတာဘိက္ခုဝေဘိက္ခုဆိုတာဘိက္ခုယဟန်ဒီပိဋကလေးပါးထဲမှာအကြီးကျယ်
mahana mahana lu jong di dalam
ဘာလို့အချိုးပြီးမကောင်းမှုမှန်သမျှဒီဘယ်လိုအချိုးပြီးမကောင်းမှုမှန်သမျှဖြစ်စီအဲ့တော့
ကိုမကောင်းချိုးရအောင်လုပ်တဲ့လူတော့လောကမှာမိုက်တယ်ရှိနေပါဗျာအဲ့လိုတည်ပြီးတော့ငါသည်ငါကောင်ကဖြစ်စင်းမှုမဖြစ်စေရဘူးလို့မကောင်းမှုကိုအစဉ်ကြောက်ရွံ့လို့ဖြစ်ရတယ်ရှင်းနေပြီလားရှင်းနေပါဗျာအဲ့တော့တရာဖီလီပါရပါဟုတ်ပြီနော်နောက်သူတ္တဘာလဲသူတ္တပါဗျာဘုသူတ္တနဲ့ပြည့်စုံသွားမယ်တော့ကမှာဘုသူတ္တရှိတယ်လို့မရှိတယ်လို့ဘယ်သူကတန်ဖိုးရှိဘုသူတ္တကတန်ဖိုးရှိပါဘုသူတ္တရှိတယ်ဘုသူတ္တကတန်ဖိုးရှိပါဘုသူတ္တမရှိရင်တန်ဖိုးရှိပါဘုရားအကောင်းဆုံးအကြောင်းအကျိုးအမှန်မှန်ဝေဖန်နိုင်စွာရှိနိုင်ပါဗျာဒါဖြင့်ဒီပုဂ္ဂိုလ်အတွက်အသိဉာဏ်ရဖို့ဆိုတာရှိပါပါအဲ့ဒါကြောင့်အကျမ်းမြင်များသူဖြစ်အောင်ကျူဆောင်ရှင်းလိုက်ရှင်းပါဗျာအဲ့ဒါသူတ္တအရေးကြီးလားမကြီးဘူးရှင်းပါဗျာဟာတိလဘုရားပါတိလပါဗျာကာယကံတိလဝစီကံတိလမနောကံတိလဟုတ်ပြီနော်မှန်ပါပါအဲ့တော့အဲ့ဒီတိလအတွက်ကဒီမှာတော့သူကပြောလိုက်တယ်ဆိုတိလလို့ပြောဝရိယလို့ပြောဘာလို့ပြောဝရိယပါဗျာတရာဟီနီဘောဓဘာတုတ္တတိလတုတ္တတိလတိလတိလဆိုတဲ့နေရာမှာဝရိယဝရိယအောင်ပြောလေဝိရိယပါဗျာဝိရိယဆိုတာမဖြစ်သေးတဲ့အကုသို့ကိုဖြစ်အောင်မဖြစ်သေးတဲ့ကုသို့ကိုဖြစ်အောင်လုံလဝိရိယရှိရမယ်လုံလုံချာချာထာနာကြောကြောလုံလဝိရိယဖြစ်အောင်ပါဒါကြောင့်တရာတိနိဩဒဘာတုတ္တဝိရိယတုတ္တဝိရိယလုံလဝိရိယဟုတ်ပြီနော်လုံလဆိုတာထာချာထာကြောဝိရိယဆိုတာရင်းရင်းမှုသားပြောရင်ပတ်စံများများရတယ်မူသားမပြောရင်နည်းနည်းပဲရမှာဆိုအနောက်ဘက်ခံမူသားမပြောခုဖြစ်ဒီလိုဒီလိုလူတွေရှိပါအောင်ရှိပါအောင်ကြာဟေးခုနေလို့ဘုရားမကြည့်နဲ့ပေါ့ကိုကြည့်အနောက်ခံမလားညံ့ညံ့ရအောင်လေနော်အနောက်ခံဟမ်မစုံညံ့နေလားမစုံပါနဲ့လေရင်ပတ်စံများများရမလိန်နေနေပဲရတယ်ဆိုရင်လိန်ပြီးများများယူလာမလိန်နေနေမှန်မှန်ကန်ကန်ယူမလိန်မနေယူပါဗျာအဲ့လိုဖြည့်ပြီးတော့ယေရှုတင်ပါအဲ့ဒီအဖြည့်နဲ့အလုံးနဲ့ကိုက်ရလို့မှန်ပါဗျာရှင်းလားရှင်းပါဗျာအရေးရောရများများမြတ်ယူယူရေခဲကြောင်းကြောင်းပြိမ့်မြတ်အဲ့ရေခဲကြောင်းကိုရောစားမလားဘုရားလည်းရေခဲကြောင်းကိုရောစားပါဟမ်ဘောပေါ့လားအရက်တီစာဘိမ့်ဘိမ့်လို့ဆိုရောင်းဝယ်ထောက်ကမ်းမှုလုပ်တာအဖြစ်အတန်ကြီးတယ်နော်အကုသို့အတန်ကြီးတဲ့အလုပ်ဒါပေမဲ့ဒီနေ့ဗမာနိုင်ငံမှာအရက်ဆိုင်တွေမိုးလိုပေါက်အောင်ဖွင့်အရက်ကြော်ညာတွေကိုတစ်ခါတည်းအလျံပဲကြော်ညာတယ်ဒါသာသနာထွန်းကားနေတာသာသနာကွယ်တော့မှာသာသနာကွယ်တော့မှာဗျာအန်တီပါတပည့်တော်တို့မပါအောင်ကြိုးစားပါမယ်ခင်ဗျာလို့ပြန်ပြောသားတပည့်တော်တို့မပါအောင်ကြိုးစားပါမယ်ခင်ဗျာစွန့်တော့နော်ဦးစင်ကအဲ့ဒီအတင်းအာရမအမိန်ပေးခိုင်းစေဘူးအမတန်ဘုံဒါမှလို့ဒီမိုကရေစီတိုင်းပြည်ကြီးဖြစ်အောင်ဘက်ပေါင်းစုံကနေကိုစွန့်တော့တာဝန်ယူပြီးဝိုင်းဝန်းဆောင်ရွက်လာတာဒါမှကျုပ်ကိုခုချိန်ထိအဲ့ဒီဘုမသမားလေးလူကြီးကအတဲ့ဘူးလည်းနောက်ကစောင့်နေတယ်ဘုံကြီးဝါရလမ်းမှာလည်းစောင့်နေတယ်ပဲ။ရောက်ရရမှလည်းမေးနေတာပဲ။ဒါကောင်းမှကြီးမဆိုင်ဘူးကိုတော့မယ်လို့ကိုလို့အဲ့တော့မြန်မာလူမျိုးကလည်းထက်တာအမိန့်အာဏာနဲ့မပေးမလုပ်ချင်ထုံပြီးပြီးကတ်ကတ်တက်ပေးဆုစုလုပ်နေတာများအဲ့ဒါကြောင့်ဒကာကြီးတယောက်ကပြောမှုတယ်ရှင်ပြားတော့ဒီမိုကရေစီလိုချင်တာတတိတော်တော့ဒီမိုကရေစီမရရင်တခုလိုချင်တယ်အာဏာရှင်လူကောင်းတွေရမှာဖြစ်တယ်။ဟောဒီလူတွေကလုံဆုံးမှလုံနေပါလေ။လုံရင်မကောင်းဘူးလားဆိုတော့ကောင်းပါလေဆိုပြီးအိတ်နေနေတာ။ဘယ်လိုလဲတော့ဘောကောင်းမှာတော့မသိဘူး။သူကပြောလိုက်နော်။အဲ့တော့အားလုံးနော်။အဲ့ဒီယုံညံ့တဲ့အထဲမှာအပါခံရမှန်ပါဗျာ။ဒါဖြင့်ဝရိယရှိဖို့လိုအပ်လို့ပါ။ပြောပါဗျာ။ဝရိယဆိုတာရင်းရင်းချင်းခုနကပြောတယ်။မှန်ပါပါ။နတ်မှန်မှန်သိတယ်။
ဒါပေမဲ့မတရားတဲ့အလုပ်ကိုမလုပ်ဘူး။သင်မှမသိဘူး။အကုသို့ဖြစ်မဲ့အလုပ်ကိုမလုပ်ဘူးသင်ခံတယ်။အဲ့ဒါဝိရိယ။ရှင်းလား။ရှင်းပါဗျာ။ဘုရားဘာသာတွေဟာမူသားပြောရင်မကောင်းမှန်းတော့မသိဘူးလား။ရှင်းပါဗျာ။ဒါပေမဲ့ရှောင်ရလား။ရှောင်ပါဘူး။ဒီနေ့ငါ့နဲ့ကြွားလို့။သူများခိုးဘုလည်းခိုး။သူများလည်းဒီလိုပဲသွားကြတယ်ခင်ဗျားတို့မှာရင်းရင်းချင်းဆိုရယ်ဝီရပါပါဘူးမရှိတော့ရင်ကိုကိုကကိုကဲတင်နိုင်ကြောမရှိပါဘူးခင်ဗျာတကယ်တော့ရှောက်ချင်တဲ့နေရာရောက်လာတာရှောက်တဲ့နေရာရောက်ရှောက်ချင်တဲ့နေရာရောက်ပါပါဗျာဒါသိတဲ့ရောက်ချင်တဲ့တတို့ပြောနေုံနဲ့ဒီမှာရောက်ချင်အောင်ရှင်းနိုင်ပါဘူးခင်ဗျာရှင်းနေသလားရှင်းနေပါဘူးခင်ဗျာအားလုံးပေါ့တော့နော်ပါပါဘယ်နှချက်ရှိပါလဲ၅ချက်ပါခင်ဗျာသရခီလီကိုတာပါကိုတာပါဒီယာဟုတ်လားနောက်တစ်ခုကသတိနောက်တစ်ခုကပါလေသတိပါဗျာနောက်တစ်ခုကပါလေသတိပါဗျာသတိဆိုတာအပ္ပမဒကိုကိုကိုဘုရားသတိပေးခြင်းလားကျွန်တော်ဘာဘာသာဝင်ဘုရားဘာသာဝင်နံပါတ်1အဲ့ဒါမမေ့ငါဘုရားဘာသာကိုယုံကြည်ကိုးကွယ်တဲ့မြတ်စွာဘုရားရဲ့သားတော်ဘာသာသတိတော်ဘာသာဆိုတာဘယ်တော့မှမမေ့ရပါဘူးဗျာရှင်းတယ်ရှင်းပါဗျာအဲ့ဒီမမေ့တဲ့သတိတရားနဲ့နာမည်လမ်းလျှောက်မှာဒုက္ခတိလျှောက်မှာလားဒုက္ခတိလျှောက်မှာလားနိဗ္ဗာန်လျှောက်မှာပြောပြောနိဗ္ဗာန်လျှောက်ပါဗျာဘုရားပြောပြီခင်ဗျာဒီအေးစစ်စစ်မေးမဖြစ်ဘူးငေါ့မှဖြစ်အဲ့ဒါသူမင်္ဂလာကိုရောခံတယ်ဆင်းတော့တရားဟောတယ်သူပဲရံဖြစ်နေတယ်ဟောငေါ့နေတယ်ကျိုးစရာတော့ကြီးတယ်ပြောဒီကောင်ငေါ့ဖို့နဲ့သူကငေါ့လीအောက်ကလူတွေပြုံးနေတယ်သူကမသိဘူးအောက်ကလူတွေကပြုံးနေဆိုမထိမဲ့မြင်လို့လေသူဘလောက်ကောင်းတော့အေးစိတ်ရတယ်ဘယ်နဲ့ဆက်ကြလဲနေပါလားဘာကိုရှောက်နေလဲကိုဆုံးဖြတ်နိုင်ဘူးလားဆုံးဖြတ်နိုင်ပါဗျာဘယ်လဲဆိုပြန်ပြန်ဖြေရပါဘယ်လဲလျှောက်ကြမလဲနေပါလားဘာဗျာမသိနေငါမေကိုဘောမလဲနေပါလားဘာဗျာဘယ်လဲဆိုနေပါသွားမယ်အလုပ်ကိုလာရွေးချယ်လို့နေရနေပါနဲ့ဆန့်ကျင်တဲ့အလုပ်ကိုမလုပ်ပါဘူးဗျာလုပ်ချင်စိုးစားနေအဲ့ဒါမမေ့နဲ့အပ္ပမဒနံပါတ်6ရှင်းလိုက်ရှင်းပါဗျာဒါနဲ့ကိုဘဝကိုမေ့သွားရင်ဘဝပြတ်တယ်လေဒီလိုပါဗျာဒါကြောင့်ပြောတော့ဘာလဲဒါကြောင့်ပြောတယ်ဆိုတော့ဘဝပြတ်သွားတာပဲရှင်းတယ်နော်ရှင်းပါဗျာအဲ့တော့အဖေလေးမအမေလေးမဆွေမျိုးတွေပြတ်မှဥစ္စာပြတ်မှဘဝပြတ်တာမဟုတ်ဘူးတော့တတိမေ့သွားရင်လေဘဝပြတ်ပါတယ်ခင်ဗျာရှင်းတယ်ခင်ဗျာရှင်းပါတယ်ခင်ဗျာအဲ့ဘယ်နဲ့ချက်ရှိကောင်းချက်ပါဗျဒီတော့အင်္ဂါ9ပါးမှာတရာဟီလီဝတ္တပါသူတာဝိရိယတတိဟုတ်ပြီနော်နောက်ဆုံးတစ်ချက်ကပညာဘာလဲလဲပညာပါဗျပညာတော့အကြည့်ဦးမယ်အကောင်းဆုံးအကြောင်းအကျိုးအမှန်အမှန်ဝိပန်တိုက်ချနိုင်တာကိုဘာခေါ်လဲပညာတဲ့ကတော်တွေကဝဲရတာကိုပညာခေါ်တာလားမဟုတ်ပါဗျာဟိုဘွဲဒီဘွဲဟိုလူဒီလူတွေကမြောက်ပေးတဲ့စာရွက်ကိုပညာခေါ်တာလားမဟုတ်ပါဗျာအဲ့ဒီအဲ့ဒီဘွဲလက်မှတ်ကိုပညာမဖြစ်နဲ့စင်ကျင်တုံတရားကိုပညာပါပညာအဲ့တော့ကိုဘွားကိုတန်ဖိုးမဲ့သူဖြစ်ချင်လားတန်ဖိုးရှိသူဖြစ်ချင်လားတန်ဖိုးရှိသူဖြစ်ချင်တန်ဖိုးရှိဝယ်ဝယ်ရှိမှရှိတာလားမဟုတ်ပါဗျာတန်ဖိုးရှိမှရှိတာလားမဟုတ်ပါဗျာဘွဲလက်မှတ်တွေဂုံကူးတွေရှိမှရှိတာလားမဟုတ်ပါဗျာအဲ့တော့ယန္တာဘဏ္ဍပါးနဲ့ပြည့်စုံဘဏ္ဍပါးပါဗျာတလားဣတိဝတ္တပါဒုတိယဝိညာတတိယဣညာဘယ်နှပါဘယ်နှပါဒီခုနှစ်ပါးနဲ့ပြည့်စုံရင်တန်ဖိုးရှိတဲ့ပုဂ္ဂိုလ်ဖြစ်မယ်ဒီခုနှစ်ပါးမရှိဘူးဆိုရင်တန်ဖိုးမရှိတဲ့ပုဂ္ဂိုလ်ဖြစ်သွားဒါပေမဲ့ပုဂ္ဂိုလ်ကိုတန်ဖိုးထားတာလို့လို့အမလို့ရလို့ပါဗျာဒီခုနှစ်ပါးကိုပြည့်စုံဖို့ဆိုတာအလိုလိုရမှာလားအထောက်ယူရမှာလားအထောက်ယူရမှာပါဗျာကဲအဲ့ဒါရှင်းသွားတော့ခုနှစ်ချက်ပါ၅ချက်ပါဗရဏအချက်ကြီးဟာ၅ချက်ပါဗျာအလကားချရတာမဟုတ်ဘူးမမမမီးပြန်ကြည့်လိုက်ကောင်းနေဟုတ်ပြီနော်ခုနောက်ဆုံးတစ်ချက်ပြောတော့စိတ်စင်ကြယ်ရမယ်ဗါလဲစိတ်စင်ကြယ်ရပါဗျာကိုယ်စိတ်ကိုအစိုးရတယ်လို့ဖြစ်ဖို့နော်စိတ်လည်းစင်ကြယ်ရမယ်စိတ်ကိုအစိုးရတယ်လည်းဖြစ်ရပါမယ်ကဲစိတ်ကိုအစိုးရလူဆိုတာဘယ်လိုလူမျိုးလဲခုနကပြည့်ကြတယ်လေဘာနဲ့ပြည့်ဖို့လဲဒီလားဒီလားဒီလားဒီနေ့ပြည့်ဖို့ပါတယ်ဗျာအစာ
တို့ကြားတယ်ဘုရားဒီပါတယ်ဘုရားတဲ့ကိုစတဲ့တဲ့ကြကိုးစားနေမှာကိုးစိတ်ကိုစေတနာစေမာဒီကုဏဘာကအခုရှိရငါးချက်ကိုလွတ်သွားခဲ့ပြီဆိုရင်ကိုးစိတ်ကိုတော့နိုင်နေနိုင်ရေရှိပါဗျာရှိဒီပုဂ္ဂိုလ်ဒီအောင်မြင်တဲ့လူလားကြာဆုံးတယ်ကြာဆုံးတဲ့လူပါဗျာကိုးကောကကိုအောင်မြင်အောင်ကြိုးစားကြဖို့လိုအပ်မလို့ပါလိုအပ်ပါဗျာအဲ့ဒီတွေ့ဦးစင်းကအရှင်အာနန္ဒာကမဟာနာတို့တဲ့တိခါပုဂ္ဂိုလ်ဆိုတဲ့နိဗ္ဗာန်လမ်းကိုရှောက်လန်းခြင်းတဲ့ပုဂ္ဂိုလ်ဖြစ်ခြင်းသီလနဲ့ပြည့်စုံရမယ်ဣန္ဒြေနဲ့ပြည့်စုံရမယ်နောက်အစာရဲ့အတိုင်းရှိမှုတည်ရမယ်နောက်လောကျားလောကျားတဲ့အပြည့်ရှိရမယ်နောက်ဘုရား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 ကျမကြီးတကောင်ကကျက်ဥလေးတွေဥပုံနော်သဘာဝတိုင်းနော်သူ့သဘာဝနိယာမတိုင်းကျမကြီးကဘာလို့ကျက်ဥလေးပါဗျာအဲ့ဒီကျက်ဥလေးတွေကိုကျမကြီးကသူ့အလုပ်သူ့မလုပ်ပဲနဲ့သူ့ဟာသူ့အစာရှာစားနေပြီးတော့ကျက်ဥလေးတွေအကောင်ပေါက်ပါစေကျက်ဥလေးတွေအကောင်ပေါက်ပါစေလို့ဆုတောင်းနေရနိုင်ပါဗျာကောင်းတော့မှာလို့ဝင်ပြရပါတယ်ဗျာအဲ့ဒီအလုံးအလုံးကြီးတယ်နော်အဲ့တော့ဒီကျက်ဥလေးကလေးအကောင်ပေါက်လာနိုင်လို့ကျင်းမကြီးကဝတ်မပေးရဘူးလားမပေးရဘူးလေလုံးအောင်ဝတ်ပေးရတဲ့အချက်နော်လေလုံးအောင်ဝတ်ပြီးရင်ကျက်တို့ရဲ့အပူမွေ့ကိုပေးရတယ်ဒါမှအထဲလေးကကျက်ဥလေးလေးထဲမှာပါလာတဲ့အစိလေးတွေခန်းချောက်လာပြီးတော့ဒီကျက်ကလေးတွေရဲ့အတောင်ပိုင်းခြေောက်တွေကအင်အားဖြစ်လာပြီးတော့ရုံးကန်ထွက်နိုင်သွားရှင်းပါရှင်းပါပါတယ်အဲ့တော့နံပါတ်၁ကလေလုံးအောင်ဝတ်ရဟယ်လိုပြောပါမယ်ပါဗျာနံပါတ်2ကအပူငွေပေးရကျက်တို့ရဲ့အငွေပေးရဟုတ်ပြီနော်မှန်ပါပါနံပါတ်3ကဒီထဲကချက်ကောင်လေးတွေဟာသူ့မိခင်ကြီးနဲ့တွေ့ကျင်တဲ့ဆန္ဒတွေဖြစ်ပေါ်လာပြီးတော့ဥက္ကုံကိုဖောက်ထွက်နိုင်တဲ့ခွန်အားတွေရအောင်ကျက်တို့ရဲ့အနတ်ကိုပေးရပါလေကျက်တို့ရဲ့အနတ်ကိုပေးရပါဒီချက်သုံးချက်ပါဗျာဒီအလုပ်3လုပ်လုပ်ရင်ဒီကျက်ဥလေးတွေပေါက်ပေါက်ပါအကောင်ပေါက်မလို့ရပါတော့ပါဒီဥပမာပဲအခုခင်ဗျားတို့ဘုရားမြတ်စွာသာသနာနဲ့တွေ့မတွေ့တွေ့ပါဗျာလူဖြစ်ရမရရပါဗျာရတဲ့အချိန်မှာမြတ်စွာဘုရားရဲ့တရားတော်ဒီကိုကိုးနားလည်အောင်ဟောပြနိုင်တဲ့ဆရာကောင်းသမားကောင်းနေနဲ့ဟောတွေ့ပါဗျာဒီနေ့တော့ကိုကိုတိုင်းတော့အကောင်းဆုံးအကြောင်းကျိုးအမှန်မှန်ကိုဝေဖန်ပိုင်းခြားနိုင်တဲ့အသိဉာဏ်ရှိပါဗျာရှိတယ်နော်ရှိပါတယ်နော်ကိုယ်တိုင်အဲ့ဒီအဆုံးအမတွေအားထုတ်နိုင်တဲ့ခွန်အားရရှိပါဗျာဘယံဗလာစိတ္တဗလာညာတဗလာတွေရှိလားရှိပါဗျာရှိရင်ခင်ဗျားတို့ကျဲ့ဥလေးတွေရောဥထားဟင်ဘုလူပြန်လမ်းမနေတော့ရှိလားဟုတ်တယ်ပါဗျာဘုံတွေရှိမှန်းမသိဘူးလားရှိပါဗျာဒီဒုက္ခတိလမ်းကြီးတွားတဲ့လမ်းနဲ့မတွားတဲ့လမ်းမတွားတဲ့လမ်းပါဗျာမတွားချင်ဘူးလို့ပေါ်နေဦးနေတော့ရပါဗျာရှောက်ရင်တော့ပါပါဗျာမရှောက်မှာမရောက်ပါပါဗျာဂျိနတရာဂျိနပါဗျာသူကတိနိုင်မှာမရှိဘူးလားရှိပါဗျာသူကတိလို့ဆိုကြတော့လည်းဒါစစ်မှန်တဲ့ချမ်းသာပေးနိုင်ပေးနိုင်ပါဗျာတကယ်ဉာဏ်ပညာနဲ့အခုဗုဒ္ဓရဲ့သာဝကပြီးပြီးကြည့်လိုက်ရင်သူကတိဒုက္ခတိဆိုတာတန်တရားပေးနိုင်ပါဗျာဒီနေ့ချမ်းသာပြီလားဆင်းရဲပြီဆင်းရဲပြီပါဗျာတန်တာရဝတ္တဒုက္ခတော့တန်တရာကြီးဆိုတာဝတ်လေနေတဲ့ဒုက္ခဆင်းရဲတတ်တတ်ပဲ။ဟုတ်ပြီနော်။မှန်ပါပါ။ဒီတော့ဒုက္ခတိဒုက္ခတိဆိုတာချမ်းသာစိတ်ပေးနိုင်တာ။ပေးနိုင်ပါဘူးဗျာ။ချမ်းသာစိတ်ကပဲ။ပေးနိုင်ပါဘူးဗျာ။ဘုရားကလည်းနိဗ္ဗာန်ရှိမှန်းသိလား။သိပါရဲ့ဗျာ။နိဗ္ဗာန်ရှိမှန်းသိလား။သိပါရဲ့ဗျာ။နိဗ္ဗာန်ကိုယုံလား။ယုံပါရဲ့ဗျာ။ယုံနေဆိုရင်နိဗ္ဗာန်ရောက်မယ်မရောက်လဲ။ရောက်နိုင်ပါဗျာ။ဟုတ်ပါရဲ့ဗျာ။ဥလေးလို့ဟမ်။ကျေတော့ဥပိုင်ရှင်လေရောဖြစ်ပါဗျာအဲ့ဒီလိုဘုရားကရွှေစည်းကုန်ဘုရားတို့တော့ဘုရားတန့်စီတော်ဘာလောကနန္ဒာတူရင်းတော်ဆွဲတော်နေစီနေတိုင်းသွားပြီးတော့နိဗ္ဗာန်ရောက်ရပါလို့အေးနိဗ္ဗာန်ရောက်ရပါလို့တော့စုလည်းတစ်ခုလည်းမဲ့တော့နော်ဆုံးတော့လည်းအတူတူပဲတင်းနော်ဘန်းတော့လည်းအတူတူချိုးသူတို့ပြောတဲ့ဥပဒေတိုင်းပေါ့ဗျာ
အဲ့ဒါမှမချိနဲ့သိဟိုးတနေလာရင်တိုင်းကိုသွားပြရတဲ့ရှင်ကိုရှင်လို့နော်ဘုရားကိုလိုက်ဖူးပြီးတော့တောင်းစမ်းအဲ့ဒီရှိဘုရားနိုင်ပါဗျာဘုရားနိုင်ပါဗျာဘုရားနိုင်ပါဗျာဒီမှာဘယ်လိုလူရလဲကျင်းတယ်ကျင်းတယ်ဆိုတော့တိလေးလုံးအောင်ဝယ်ရမှာဘာလို့လဲလေးလုံးအောင်ဝယ်ရမှာပါဗျာလေးလုံးအောင်ဝယ်ဆိုတာဒီလာရင်တင်းတယ်ရဲ့ဘာလဲဘာလဲတိလာရဲ့တိလာရဲ့အင်္ဂလိပ်ရဲ့အစာရဲ့အတိုင်းရှိတည်တယ်အဲ့ဒါပါထည့်ပြလိုက်နော်အဲ့ဒါလေလုံးအောင်ကို covering up လို့ခေါ်လုံးထုံးအောင်တာလို့ခေါ်တာကို့အတွက်အနောက်ရှေ့အဟံတအပြည့်စီတွေမရှိအောင်တိလာနဲ့ပြည်စုံအောင်ကြိုးစားနေတဲ့အင်္ဂလိပ်တွေကိုထိမ့်သိမ့်နေတယ်စောင့်ရှောက်နေတယ်အစာရဲ့အတိုင်းရှိကိုတိမှတာလည်းကိုစားသမျှအာဟာရဖြစ်မဲ့ကို့အတွက်အကျိုးပြုနိုင်မဟုတ်ရင်စားသမျှဘေးဖြစ်ဘေးကြီးတော့အနာရောဂါဖြစ်လာပြီဆိုရင်တရားအထုတ်လို့မရပါဘူးခင်ဗျာအဲ့တော့ကိုကျမ်းမာတန်ဆွမ်းလိုချားတဲ့လူဖြစ်အောင်အစာရဲ့တိုင်းစီကိုပြရမယ်ဆိုတာကျမ်းမာကြီးလေလိုအောင်ဝတ်လိုက်တယ်ဒီလိုပဲရှင်းလားရှင်းပါပြီအပြည့်ရန်နေမလားနိုင်အောင်ကဘာလုပ်ပြလိုက်နော်နံပါတ်၄ရပါလို့ကျရရှိပါတယ်လို့ချရရှိရတယ်နံပါတ်၅ဒုရောအဲ့ဒီနှစ်ခုကအပူငွေပေးတယ်အစင်လို့ချပြီးတော့ယရနာခေါနှစ်ပါးနဲ့ပြည့်အောင်အမြဲအားထုတ်နေကိုယ်မှရှိနေတဲ့တန်တရားဝတ်ဖို့ဖြစ်စေတတ်တဲ့လောဘဒေါသမောဟတဏှာမာနဒိဋ္ဌိကိလေသာတွေမရှိဘူးလားရှိပါဗျာအဲ့ဒီကိလေသာတွေကဒီလိုချင့်ကြံအားထုတ်မှုမရှိဘဲနဲ့ခန်းချောက်သွားပါမှာရောက်ပါဘူးခင်ဗျာကိလေသာအစင်း6အောင်တို့ဘုရားမလို့ကဘာပါဗျာအဲ့ကိလေသာကိုပယ်တတ်ရှင်သတိအမြဲတမ်းလိုချာနေရမယ်။နောက်ယရနာသာသာနဲ့ဘာလို့ယရနာဆိုတာတော့ဘာမှမဆောင်တာတဲ့တရားပဲလားဘာလဲ။ဘာပါဗျာအဲ့ဒီကတော့ပြည့်စုံအောင်အမြဲကျိုးစားနေကိလေသာတည်းပြီးပါတော့ခန်းချောက်ခန်းချောက်သွားမှာပါရှင်းလိုက်ရှင်းပါဗျာအဲ့ဒီနောက်ကမှစိတ်ကိုအစိုးရခြင်းဆိုတော့လောဘစိတ်ပေါ်ပေါ်မှန်ပြာပါဗျာဒေါသစိတ်ပေါ်ပေါ်မှန်ပြာပါဗျာမောဟစိတ်ပေါ်ပေါ်မှန်ပြာပါဗျာစိတ်ကလေးတွေကမြဲတော့တရားလားမမြဲတော့တရားလားမြဲတော့တရားပါဗျာခုရှိတာခန္ဓာဘယ်နှပါးအာပါခန္ဓာဘာလူဘက်ခန္ဓာရောမြဲသလားမြဲပါဗျာဝိညာဉ်သညာသင်္ခါရဝိညာဉ်ရောမြဲသလားမြဲပါဗျာဉာဏ်ခန္ဓာဒီပဲချင်းကြီးကြီးဖြစ်ပြီးတော့မြဲပါဗျာဖြစ်ပြီးတော့မြဲပါဗျာအဲ့တော့စိတ်ကိုအစိုးမရတဲ့လူကအဲ့ဒီဖြစ်ပြသိနိုင်ပါသိနိုင်ပါဗျာ။ဘုရားကိုအစိုးရတဲ့ပုံပေါ်ကြတော့ယုံနာတပတ်သင်္ခါရကဘာပြပြပြတဲ့အတိုင်းမသိဘူးလား။သိပါဗျာ။သိနိုင်ပြီဆိုတော့ယုံတရားလည်းဖြစ်ပြီးရင်သိပါဗျာ။ဉာဏ်တရားလည်းဖြစ်ပြီးရင်သိပါပါဗျာ။အဲ့ဒါမှဆရာတော်ဘုရားကြီးရဲ့စကားတိုင်းပြောရင်ရှင်ကဖြစ်ပြ။သိပါပါဗျာ။ဟောအနတ်နာလား။မိဘစောနာနာ။ရှင်းလား။ချက်ကိုရင်အနတ်ပေးလိုက်ရှိပြတမယာမိခာနာဒုက္ခသစ္စာမြမဆုံးလားဘုရားတဲ့ချင်းချင်းပြည့်ချင်းကိုမြင်ရင်ဘာသစ္စာကိုမြင်လဲဒုက္ခသစ္စာကိုမြင်တာရှိပြတမယာမိခာနာဒုက္ခသစ္စာမြချင်းပြည့်မှုတွင်ဘာကောင်းခြင်းခင်မေတ္တမှုရမှတဏ္ဍာရလုံးကဒီချင်းပြည့်ကိုဖြစ်တဲ့မှန်မသိပါဘူးဘာသိတာငါကငါဟာငါ့ဥစ္စာလို့မနေခဲ့ဘူးလားမနေပါဘူးဒီသမှုရတွေကြောင့်ပါဘာဖြစ်လဲဒုက္ခသစ္စာသမှုရသိရင်ဒုက္ခသစ္စာဆိုတော့ခြင်းပြသမျာခန္ဓာနာနာဒုက္ခသစ္စာမှာခြင်းပြမှုတွင်ဘာအောင်ခြင်းခြင်းပြသမှုရမှာယုံနာအာလို့ခြင်းပြတော့ချုပ်ဆုံးနေပါမှာယုံနာချုပ်ခြင်းနဲ့မှာနေပါမှာဘုရားယုံနာဒီမြဲတော်တရားလားမမြဲတော်တရားလားမမြဲတော်တရားဖြစ်ပြီးတော့ပြန်ပါဒါဖြင့်ပေါ်ပြီးရင်ပြောင်းနေတာပြောင်းနေတာဆိုတော့ပြောင်းနေတယ်လို့သိရင်ဒီယုံနာချုပ်တာမချုပ်တာချုပ်ပါရဲ့ယုံနာချုပ်ရဆိုတာအေကန်ရှိမရှိရှိပါရဲ့ဒီမှာနေပါအနံ့လေးရလာပြီ။အော်ယုံနာဆိုတာချုပ်တတ်တဲ့မျိုးပြောင်းတတ်တဲ့မျိုးချုပ်တတ်တဲ့မျိုးပြောင်းတတ်တဲ့မျိုးယုံနာချုပ်ကြီးယုံသိရင်ဒုက္ခမရှိပါဘူး။ရှိပါရဲ့ဆိုတာသိရအောင်လားသိရပါဘူး။အဲ့တော့မှကျမကြီးအနံ့ပေးလိုက်သလိုအော်နေပါအေကန်ရှိလာပဲလို့ယုံယုံကြည်ကြည်နဲ့ဒီဇိုင်းဘက်ကလည်းအားလုံးချလိုက်ရောဖြစ်ဖြစ်အဆုံးဖြစ်တဲ့နေပါကိုဘာနဲ့နဲ့မျက်မှောက်ကြည့်ဉာဏ်နဲ့မျက်မှောက်ကြည့်ချုပ်ဆုံးမှုတွေဉာဏ်နဲ့မြင်သိမြင်တယ်လို့မှအဲ့ဒီမျက်ဉာဏ်ကြီးလည်းရတော့ဖောင်းဆိုဝိသံဥပ္ပဒီကွဲတော့အဲ့ဒီမှာချက်ကလေးလောကအနေလုံးရောက်စွာပေါက်ပွားလာတယ်လို့ပဲခင်ဗျားတို့အခုတန်တရားဝိသံဥပ္ပဒီအောက်မှာပိတ်လောင်ပြီးမနေရဘူးလားနေရပါတယ်ဒီလောကထဲမှာနေကြမလားလွတ်အောင်ကြိုးစားလွတ်အောင်ကြိုးစားပါပါအဲ့ဒီမှာရှင်အာနန္ဒာက
ကျမကြီးဥပမာပြပြီးတော့ဟေးတဲ့ပရမလေးလုံးအောင်ဝတ်ဆိုတဲ့အတိုင်းတီလာရဲ့အိန္ဒြေရဲ့เนาะအစာရဲ့အတိုင်းရှိတယ်ပြရမယ်ဆိုတော့ဒီသုံးချက်တွေကိုကိုကိုကာဗန်လုံးလုံးချုံအောင်လုပ်တယ်အဲ့တော့ကိုကိုသူများကာဗန်ဆောက်ဆောက်မလားကိုယ်တိုင်းကာဗန်ရကိုယ်တိုင်းကာဗန်ရပါမယ်ဒီအားနဲ့ပြည့်စုံတီလာရဲ့ပါပါနေအိန္ဒြေနဲ့ပြည့်စုံသုံးကျန်ရိုင်းတချို့ကအစာရဲ့အတိုင်းရှိမသိတော့ယောဂမင်းကဘောင်းဆုံးနဲ့နမန်းလုံးတွေမရှိဘူးလားရှိပါဘူးအဲ့ဒါကာဗန်နိုင်စမ်းမရှိဘူးသူများလားကြည့်ရလားကိုယ့်ကိုစားရလားကိုယ့်ကိုစားရတယ်ဒီကောင်းတဲ့ရင်းတွေတည်လိုက်လို့တော့ရှင်းရောအဲ့တော့နမန်းတွေလုံချုံအောင်ကာဗန်ကိုမလိုအောင်လားကာဗန်ပြီးပြီဆိုရင်အခုငွေပေးရမမေ့မလျော့ရင်တတိပညာအပမာဏလိုချနေလို့လိုအောင်လိုအောင်ကာဗန်ဘူးကောင်းလို့လည်းဒီယန္နာဘုရားကိလေသာကိုတစ်ဖြည်းဖြည်းခန်းချောက်လာလိမ့်မယ်ကိလေသာပါရှာလာအောင်ခန်းချောက်လာအောင်လို့အပူမွေချက်တို့ရဲ့အငွေပေးတယ်လို့ပဲဟောဒီရတရားတစ်ပါးကိုစောင့်သိမ့်မယ်ဆိုရင်ခင်ဗျားတို့အတွက်ကိလေသာတွေပါဖြစ်လာခန်းချောက်လာကိလေသာပါလာပြီဆိုရင်ညာထက်လာတယ်ညာထက်လာတော့မှဒီဘက်ကစိတ်ကိုအစိုးရခြင်းတရားနဲ့ရှုမှတ်လိုက်မယ်ဆိုရင်မဲလို့လူရပန်းနိုင်ရောက်ပါပါဘုရားဆိုတော့ဖြစ်ဖြစ်တဲ့ခါကမြည်ပြီဆိုရင်နိဗ္ဗာန်အနတ်ရောက်ပါပါအနတ်ရလာရင်ဒီပုံဒီချက်ကဒီဥက္ကုံကိုဖောက်လာမဖောက်လားဟုတ်ပါဘူးဒီလိုမျိုးအဝိဇ္ဇာဥက္ကုံနဲ့မယုံနိုင်မချွတ်နိုင်ဖြစ်နေတာဆိုတော့အဲ့ဒီအလုံးသုံးလုံးမလုံးလို့ပါဗျာဒီဘဝကနိဗ္ဗာန်ရနိုင်မရနိုင်ရနိုင်ပါတယ်ဗျာရတတ်မရတတ်ရနိုင်ပါတယ်အခုတော့ဥပ္ပါဒ်အကောင်ပေါ့ဟုတ်ရလားရှင်းလိုက်အဲ့ဒီအလုံးသုံးလုံးလုပ်မယ်ဆိုရင်ရနိုင်မရနိုင်ရနိုင်ပါတယ်ယုံလားယုံပါတယ်ဗျာတရားတော်ကိုယုံလားယုံပါတယ်ဗျာအဲ့ဒါမှမြတ်စွာဘုရားကအနန္ဒာအရှင်အနန္ဒာဟောကြားအပ်တဲ့ကျက်ဥပမာဘိနဲ့ပြီးရောမြတ်စွာဘုရားခန်းသာဓုအနန္ဒာသာဓုသာဓုတဲ့သင်ဟာနိဗ္ဗာန်သွားမဲ့လမ်းပေါ်ကိုရောက်အောင်ဒီသာဂီဝေမင်းတွေကိုမှန်မှန်တန်တန်တင်ပြလိုက်တာတဲ့အလွန်ကောင်းတဲ့တရားပဲလို့မြတ်စွာဘုရားနောက်ကသာဓုခေါ်ပြီးလက်မှတ်ထိုးပြီးအဲဒါဘယ်လိုခေါ်ရတရားမြတ်စွာဘုရားရဲ့တရားအရှင်အနန္ဒာကမြတ်စွာဘုရားပူဇော်ဟောအဲ့တော့မြတ်စွာဘုရားကတာလူခေါ်ပြီးလက်မထိုးလိုက်ပြီဆိုကြတဲ့ဘုသူတရားဖြစ်တော့ဘုရားဆောက်ပါဘုရားအဲ့ဒါနဲ့ခင်ဗျားတို့ကအလေးနဲ့ထားတယ်ထားတယ်ထားတယ်ပါဘုရားအဲ့တော့ပေါ်ပေါ်ဆန်းဆန်းနေကြမလားဥက္ကုဏ္ဏေကထွက်နေတာကြိုးစားတာဥက္ကုဏ္ဏေဘုရားကြိုးစားပါဘုရားရှင်းတယ်ခင်ဗျားအလုံးမနှလုံးလုံးလုံးပါဘုရားဘုရားအလုံးကဘာနဲ့လုံးကြောမယ်ဘုရားနဲ့လုံးကြောမယ်အိန္ဒြေလုံးကြောမယ်အစာရတိုင်းရှိဖို့တရားအမိမိနော်အချင်းချင်းပြောတာလားနောက်ကျက်တို့ရဲ့အပူမွေပေးဖို့မလိုအောင်လားအမွေပေးမှအရေးခမ်းအဲ့တော့အမွေပေးဖို့ဖြင့်လုံးလုံးချာချာရှိရမယ်ယရနာခဏပါနဲ့ပြေတော်အမေအမိမလားယရနာခဏပါပါလေလဲဆိုရင်သရာဟီဟီဟောတာတာသူတာဝရိယတတိအညာရှင်းသလားယရလူရည်ရတဲ့သရာသီလသုဒ္ဓဆာကဟီဟီဟောတာပါပညာသွားမျိုးနဲ့ဒါလုံငန်းစင်နဲ့သွားတယ်ကျေရောအဲ့တော့ခဏပါသာလိုချနေပြီဆိုကြိလေတာပါဖြစ်လာတာခါလာမယ်ခါလာမယ်အဲ့တော့မှလောဘဒေါသမောဟနဲ့ငြိမ်းလာဦးလားငြိမ်းလာငြိမ်းလာပြီဆိုအသိဉာဏ်ထက်လာတော့စိတ်ကိုအစိုးရခြင်းဆိုတဲ့ကျက်တို့ရဲ့အမွေအသက်နဲ့ကြိလိုက်ကိုကိုကိုအစိုးရသူဒီနိဗ္ဗာန်ရောက်နိုင်မရောက်နိုင်ပါလေခင်ဗျာဒီထာဒီလာဆိုင်ပညာနဲ့ကြိခန္ဓာဘယ်နှပါအာပါအရှင်ချုပ်ရဲ့ယုံပြားနဲ့ဘုရားခန္ဓာအားလုံးဒီဖြစ်ပြီးတော့ဖြစ်ပါပါခင်ဗျာဒီပြည့်တာမသစ္စာဘုရားသစ္စာဒီဉာဏ်ကသာသနာ့ဘာသာရေးလောဘဒေါသဘောဟာမာနအိန္ဒြပစ္စယဒီလာအောင်လာပါပါဘုရားဒီလာကသမုဒယသစ္စာပါဘုရားနောက်ခန္ဓာမလာနာကဒေါရသစ္စာပါဘုရားသစ္စာနဲ့ချက်ကဒီချက်ကပါတယ်ဘယ်ကဲသစ္စာ၄ချက်တပြည့်နဲ့ကိုက်မှသာနေရတဏှာဝတ်တွဲမှလွတ်ကင်းနိုင်မှဖြစ်တဲ့အတွက်ဗမေမလျော့မပေါ့ဆာသောတတိမလျှော့သောဇွဲလုံးနာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ညာခင်ဒီသန္တရာကျွလျာအမှန်မြတ်နိဗ္ဗာန်ကိုအဝိဇ္ဇာဥပ္ပံပေါ့ခွဲပြီးတော့ဒီဘဝပဲအရာယူကြလို့တိုက်တွန်းရင်းနဲ့နားကြလို့